มิงลาปริศาจีเฮ้ยญมารีญมารีญมารีเมสเซจอยี้ยาดาสุโดมาเฮ้ยโกริเจียงเนมาโอเวอร์ไทม์นีโมติยวเลรีลงยงลงเนซุมจีดาปาရှင်คงดันนี่ตะเงเปลี่ยนลาลงนีดันโดนีดันโดไอ้ซอเรกลีเดียวรู้เซโลชานียาသက်ပြင်းချင်းလို့ရပြီလို့တော့ငါသိထားတယ်သူရဲ့ကြောင်းမတင်မွေးတဲ့ပင်သူကစကားတယ်ကြောင်းစင်ချစ်စလန်းနဲ့ကြောင်းနဲ့မှပဲထားခဲ့မနဲ့အောင်ဆက်ဖြတ်ထားတယ်မလေးတော့ရက်စမသွားနဲ့ဘယ်ကောင်မလေးမဆင်းမသွားတဲ့ငါတော့ပြင်းလဲအလေဒီကောင်မလေးနဲ့ဒီကောင်မမင်းဘယ်လိုဖြစ်တာလဲအပြီးတော့ဘူးတော့မင်းလိုပဲစိတ်ချင်းမလေးဒီဒီကြတဲ့ကလေးဆောင်ရတဲ့တတားလေးရဲ့ရချေပြီးမင်းနဲ့ live နဲ့နဲ့လေးရဲ့ခေါ်ကြည့်ပြီးမင်းက brand new name ဒီမိမဲ့ the brand new name ဒီအားလေးကြီးကြီးကြကြတဲ့ကလေးပဲကိုကြီးဆောင်ရတဲ့ပြတ်တတာတွေရတဲ့ရချေပြီးမင်းနဲ့ live နဲ့နာမည်လေးရွေးခေါ်ခြင်းဒီမင်း the brand new nameမြန်မာ Goddamn YouTube channel ကို like and subscribe လုပ်ထားဖို့မမစ်နဲ့နော်